อารมณ์ไม่เหมือนกันบ้างยูเคมาสเตียเฟซบุ๊กเนี่ยยูทูบชาแนลเนี่ยจูสุบารีที่นี่จะโน้ตเสียงสับเบสเนี่ยเจ้าอย่างก็รอบาลเลยสุดอ่ะจันโรอิงแลนด์พรีเมียร์ลีกเวสเนี่ยมาจากกินเปียซ่าเราไม่เชยพรีเมียร์ลีกอ่ะทิ้งจีเดออารมณ์ก็คอยมูเดสุนิมูเดจูบามูเดพิลลูนี่จ้าเลยไอ้เทม่าทิ้งเงี้ยดีเลยป้าบาลเลยสุดอ่ะทิ้งเงี้ยดีก็ยอดที่นี่ยาดีอิงแลนด์พรีเมียร์ลีมาทิ้งแดงกล้าทิ้งจีดีกูบลาวที่เชนเช่า
နားဆင်ရမှာပါဆိုတော့အင်္ဂလန်ပရီးမီးယားလိဂ်ကိုကျွန်တော်တို့သိထားတဲ့အတိုင်းကျွန်တော်တို့ကြီး6ကြီးကတော့တော်တော်လေးကိုအဓိကပြင်ဆင်နေတယ်အဲ့ထဲမှာနောက်ထပ်စိတ်ဝင်စားစရာအတင်းကအေဗာတန်တို့လက်စတာစီးတီးတို့နောက်တန်းတက်လာတဲ့တဲမှာဝက်စ်ဘွန်းအတင်းကတော့ပြင်ဆင်မှုအချို့ကိုလုပ်နေပေမဲ့လီးယူနိုက်တက်ကတော့တော်တော်လေးကိုခေါ်ယူထားတယ်ဒါအပြင်တော့ဒါအပြင်ကျွန်တော်တို့ခြားဆိုင်သားတွေမှာနျူကာဆယ်အတင်းနဲ့ပါတယ်ဗျဆိုတော့ဒီအတင်းတွေအကြောင်းကိုကျွန်တော်တို့အဓိကပြောပြခြင်း ਨੇ ဒီကလပ်အတင်းတွေကရောထိတ်တန်းကြီး6ကြီးကိုချင်း6မှုပြုလုပ်နိုင်လားပေါ့ပြီးခဲ့တဲ့ရာသီဆိုရင်ကျွန်တော်တို့အင်္ဂလန်ပရီးမီးယားလိမှာကြီး6ကြီးနေရာမှာပရီးမီးယားလိအတင်းကြီးတွေကိုခြေဖြတ်နိုင်တဲ့လက်စတာရဲ့ performance ကိုကျွန်တော်တို့တွေ့ခဲ့ပြီးပြီဆိုတော့ဒီချိန်ကရောဘယ်အတင်းကရောလုပ်နိုင်မလဲလက်ရှိနေထားရပရီးမီးယားလိက12ရက်နေ့ပြန်ဆမယ့်အချိန်အဲ့ချိန်မှာဒီသင်းတွေကသူတို့ထိတ်တန့်ကလပ်တွေနဲ့အပြိုင်ခွန်ယူဖို့ကြိုးပမ်းနေကြတဲ့ကလပ်တွေအများကြီးရှိတယ်။အဲ့ထက်မှာကျွန်တော်ပြောတဲ့ Leeds United ဆိုရင် Marcelo Bielsa လက်ထက်မှာတော်တော်ကိုပြုပြင်ပြောင်းလဲမှုတွေလုပ်ထားတာရှိတယ်ဗျ။သူတို့တိုက်စစ်မှု Rodrigo လို့ကစားမမျိုးကိုခေါ်ထားတယ်။ဒါအပြင်တခြားအရေးချင်းရှိတဲ့ကစားမတွေအားလုံးနောက် German နောက်ခံလူ Robbie Coach ကိုလည်းခေါ်ထားတဲ့အပြင်ကစားမတော်တော်များများနဲ့ link ထွက်နေတယ်။ကဲ quality player တော်တော်များကို Leeds ကခေါ်ကြည့်နေတယ်ကျွန်တော်သူတို့အနေနဲ့ရောဘလောက်တိုင်းတာချီပရီးမီးယားလိဂ်မှာမျှော်လင့်ထားလဲဘလို့ပုံစံမျိုးနဲ့ list ကပရီးမီးယားလိဂ်ကိုရည်ရွယ်ချက်ပြည့်နေယူထားလဲပေါ့ဆိုတော့အသင်းပိုင်ရှင်ကိုယ်တိုင်ကကလပ်အသင်းဘက်ကလိုအပ်တဲ့ကစားသမားတွေကိုခေါ်ယူဖို့သူတို့လုပ်တဲ့အခါမှာဒီလာမယ့်ရာသီမှာသူတို့ပရီးမီးယားလိဂ်မှာဆက်ရှိနေမယ်ဆိုတဲ့ရည်ရွယ်ချက်ထက်ပရီးမီးယားလိဂ်ပြိုင်ပွဲမှာသူတို့အနေနဲ့အတိုင်းတာတစ်ခုတည်းအသင်းကြီးတွေကိုဒုက္ခပေးနိုင်စွမ်းရှိတဲ့ခြေစွမ်းမျိုးနဲ့ပြတ်သားဖို့အဓိကရည်ရွယ်ထားပုံရတယ်16နှစ်ကြာမှာပရီးမီးယားလိဂ်ကိုတကြောပြန်ရောက်လာတဲ့ Leeds United ရဲ့ performance Leeds United ရဲ့အခြေအနေ Leeds United ကခေါ်ယူထားတဲ့အခုပြည့် Rodrigo လို့အရေးချင်းရှိတဲ့ကစားသမားမျိုးကိုခေါ်ယူထားတဲ့ Leeds ရဲ့ခြေစွမ်းကိုကျွန်တော်တို့ဘယ်လောက်ထင်ကျော်လင့်ထားလဲဒါစိတ်ဝင်စားစရာအကြောင်းအရာပေါ့နောက် Leeds ကမိပြ Marcelo Bielsa အပြင်တကယ် quality player တွေအများကြီးရှိတယ်ဒါအပြင်သူတို့အသင်းမှာအသင်းပိုင်ရှင်ကိုယ်တိုင်ကလည်း Italy လူမျိုးကလည်းကလပ်အသင်းကိုအကောင်အထည် support လုပ်တဲ့ခါမှာ Leeds United ဟာကျွန်တော်တို့စောင့်ကြည့်ရမယ့်အသင်းတွေမှာပါတယ်ဗျ။နောက်ထပ်စိတ်ဝင်စားစရာအသင်းကတော့ Everton အသင်းပေါ့။ပြီးခဲ့တဲ့ရာသီတဲက Carlo Ancelotti ကိုထိတ်တန့်နီးပြတယောက်ကို Everton ပြဿနာကြောင့်အများကြီးတုံးခဲ့လဲဆိုတာကိုကျွန်တော်သိပါပါ။ Carlo Ancelotti လို့နီးပြတယောက်ကို Everton အသင်းကငွေအများကြီးတုံးလို့ဆိုရချက်ကတော့ရှင်းပါတယ်။သူတို့ဟာဥရောပအဆင့်ကိုပြင်ရဖို့ဥရောပအဆင့်မှာပြိုင်ဆိုင်မှုရဖို့now ကလပ်သင်းဟာတစ်ချက်ပူကြီးတဲ့ project တွေနဲ့ရှစ်ဆက်သွားဖို့ဆိုပြီးအဓိကရွေးချက်ပါဘီလီယံနာအုံနာပိုင်ရှင်အပါဝင်ဒီနှုန်းက Arsenal တင်းမှာပိုင်ဆိုင်မှုများစွာနဲ့အသင်းပိုင်ရှင်အပေါ်ဝင်ရှိခဲ့ပြီးတဲ့ Usman တို့အပါဝင်ပိုင်ဆိုင်မှုများပြားတဲ့အသင်းပိုင်ရှင်ရဲ့ဝင်ငွေကြောင့် Everton ဟာစောင့်ကြည့်ရမယ့်အသင်းတစ်သင်းထဲမှာကျွန်တော်တို့ပါလေဒီလိုအခြေအနေကြပဲကျွန်တော်တို့ Everton အသင်းကိုတောင်းတင်းတဲ့အသင်းတစ်သင်းဖြစ်ကျွန်တော်တို့ Everton ကိုတွေ့နေတယ်ဆိုတော့ဒီနေ့ရဒီမှာ Carlo Ancelotti ရဲ့အသင်းမှာလက်ရှိထားရ Napoli ရဲ့ကွင်းလေကစားမအလန်ကိုခေါ်ထားတယ်20နဲ့တတန်ကျော်ပဲပေးရတယ်အားနေတဲ့ကွင်းလေပိုင်းကိုသူတို့ပြန်နဲ့ချစ်တင်ပို့လို့ထားတယ်ဒါအပြင် Hamas Rodriguez ပေါ့ Real Madrid ရဲ့ American ကွင်းလေကစားမ Hamas က2014ကမ္ဘာမှာတတော်ကိုကောင်းခဲ့တဲ့ကစားမဖြစ်လို့ Top Goal Scorer ဆုကိုရရှိခဲ့သူလည်းဖြစ်တယ်သူ့ကိုလည်းထပ်ခေါ်ထားတယ်ဒါအပြင်နောက်ထပ်ခေါ်ယူဖို့သဘောတူညီထားတဲ့ကစားသမားကစုစုပေါင်း Everton က3ယောက်ပြဆိုတော့ဒီလိုမျိုးအခြေအနေကောင်းတဲ့ကစားသမားတွေကို Everton ကခေါ်ထားဖို့လုပ်တဲ့အခြေအနေကျွန်တော်တို့ကြည့်တဲ့အခါမှာဒေယော Everton ဟာပြည်မြလိထိတ်တန့်ကလပ်အသင်း6ဒင်းနဲ့ချင်း6နိုင်စွာရှိပါဘူးကျွန်တော် Everton ကိုကြည့်တဲ့အချိန်ဒီဘက်နောက်ဘက်မှာကြည့်လို့ရှင်ကြား Everton ကကစားသမားတွေခေါ်ယူတာတော့ခေါ်တယ်ဗျဒါပေမဲ့ခေါ်လိုက်လို့ရှိရင်ကစားသမားတွေကကောင်းတာတော့ကောင်းတယ်ဒါပေမဲ့တစ်ခုခုလိုအပ်နေပုံပဲ Everton အသင်းမှာအခုကျွန်တော်တို့တွေ့ထားတဲ့တိုက်စစ်ပုံစံကွင်းလေကစားသမားခံစစ်ပိုင်းတွေအားလုံးကိုကြည့်ရင်လိုအပ်ချက်တွေအများကြီးရှိတယ်တို့ချက်တွေအများကြီးရှိသေးတယ်ဆိုတော့ဒီလိုချင်းတွေမှာ Everton အသင်းကိုကျွန်တော်တို့ခုနောက်ပိုင်းတွေ့ထားတဲ့ပွဲစဉ်ကိုကြည့်ရင်ပြီးခဲ့နှစ်ကဆိုရင်ကျွန်တော်တို့မျှော်လင့်ထားတာက Top 6 Top 7 Top 8ကြောင့်ပေါ့ဒါပေမဲ့ဒီထဲမှာ Everton ဟာအဆင့်တန်းကိုမရောက်လာခဲ့ဘူးဆိုတော့ DJ Carlo Ancelotti ရဲ့အသင်းကရော
လောက်ပြနိုင်တာသူတို့အနေနဲ့ဟာမတ်ရူဒီဂက်ဆိုလိုအလန်တို့လိုကစားသမားတွေစားသမားတွေအများကြီးကိုအပတ်တိုင်းခေါ်ထားဖို့အချိန်နောက်ထပ်ကစားသမားတွေကိုလည်းသူတို့ပြင်ဆင်နေတယ်ကလပ်တင်ဘက်က investment တွေအများကြီးလုပ်နေတယ်ဒါ Everton အသင်းကိုကျွန်တော်တို့အချက်လေးလာကြည့်တဲ့အနေထားပေါ့နောက်တစ်ခုကတော့အခုစိတ်ဝင်စားစရာက Newcastle အသင်းပေါ့ Newcastle အသင်းပိုင်ရှင် Mike Ashley ဟာကလပ်တင်ကိုငွေတွေအများကြီးသုံးပြီးတော့ခေါ်ယူလိုက်မယ်လို့ဘယ်သူမှတော့မထင်တာဘူးဒါပေမဲ့အခုလောလောဆယ်တည်ထားတဲ့လောက်က Mike Ashley ဟာ Saudi Passion တွေကိုရောင်းချခြင်းမရှိလိုက်တဲ့အချိန်ဒါပေမဲ့ပြည်သက်ဘက်ကစိုးရိမ်မှုတွေပြဿနာတွေတော်တော်များများနဲ့အသင်းကိုမချေမနှက်ဖြစ်နေတဲ့အချိန်မှာ Mike Ashley ကအခုကစားမ3ယောက်ကိုခေါ်လိုက်တယ်ဘုံပေါင်းရဲ့တိုက်စစ်မှုခါလောက်ဝဆန်ကိုပေါင်တန်း20နဲ့ခေါ်တယ်ဒါအပြင်ဒီ Ryan Fraser ကိုလည်းအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ထားတယ် Newcastle ဟာစိတ်ဝင်စားစရာ interesting ဖြစ်တဲ့မှုတွေကိုသူတို့လုပ်ထားတယ်ကျွန်တော်အရင်တော့တတ်ထားတာ Newcastle ဟာတောင်းတောင်းမလုပ်ဘူးပေါ့အခု Liverpool လိုက်ခဲ့တဲ့ Jamal Lewis ဆိုတဲ့ကစားသမားလေးကိုလည်းခေါ်ထားတယ်ဆိုတော့ဒီလိုအချိန်တွေမှာ Stipe ရဲ့သွားနေတဲ့ကစားကွက်မှာဒီတိုက်စစ်ပိုင်းအားနေတာကျွန်တော်သိပါတယ်ဆိုတော့ဒီလိုအသင်းမျိုးကိုကောင်းကောင်းဖြည့်တည်နိုင်မယ်ဖြည့်ဖို့လုပ်နိုင်လို့ဆိုရင် Newcastle ရဲ့အလားအလာတစ်ချက်ကိုကောင်းလာနိုင်တယ်ဒါ Newcastle အသင်းရဲ့လက်ရှိအနေထားနဲ့အသင်းကြီးတွေကိုဒုက္ခပေးနိုင်စွမ်းရှိတဲ့အနေထားပါနောက်တစ်သိန်းကတော့အခု Wolverhampton ပေါ့ဟိုတနေ့ကဆိုရင် Mbappé ဆိုတဲ့ကစားသမားလေးကိုခေါ်ထားတယ်အသက်18နှစ်ပဲရှိသေးတယ်35တန်းနောက်မာဆယ်ဆိုတဲ့ဒီလူကနောက်ခံလို့ပြောထားတယ်ပေါ်တူဂီကစားသမားတွေအများကြီးနဲ့ဖြစ်စီထားတဲ့ဘူဘာဟန်တာအသင်းကလည်းစောင့်ကြည့်ရတဲ့အသင်းမှာပါတယ်